သူမင်္ဂလာအယံကာလောမင်္ဂလာရှိတဲ့နန္ဒခင်ပါအလုံးကြွတော်မူလာကြတဲ့ဆရာတော်သံဃာတော်များနဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ပါဝင်မြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်အားလုံးတိုင်းပြည်သားအားလုံးဘုရားအောင်ဆန်းကိုချစ်ကြတဲ့ပြည်သူအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေ။ဒီကနေ့ဟာကျောင်းသားကောင်းဆောင်သခင်ကောင်းဆောင်အမျိုးသားကောင်းဆောင်ဟောဆဗလာအဖွဲ့တီထောင်ဖန်ဆင်းသူဘုရားဗလာအဖွဲ့ချုပ်ဥက္ကဋ္ဌအမျိုးသားတက်မတော်ကြီးရဲ့ဖခင်မြမကာကွယ်ရေးတက်မတော်ရဲ့ဖခင်မြမတက်မတော်ကြီးတခုလုံးရဲ့ဖခင်လွတ်လာရေးပြည်သူကအာဇာနည်ကောင်းဆောင်ကြီးဘုဇော့အောင်ဆန်းဝိဘဒီမှာစ၍ရေတွက်လျင်ဒီကနေ့ဟာနှစ်ပေါင်း100ပြည့်တဲ့နေ့ဖြစ်ပါတယ်1948ခုနှစ်မှာအဲ1965ခုနှစ်မှာဝိဘခဲ့ပြီးတော့2015မှာနှစ်တရာလာပြစ်ပါနှစ်ပေါင်းတရာမြတ်ကာလပတ်လုံးဘုရားဆန်းနဲ့ပတ်သက်တဲ့ပွဲတော်မျိုးကိုဒီနေ့လောက်ယခုလောက်ကြီးကျယ်ခမ်းနားတဲ့ပွဲမျိုးကိုဒီချိန်တစ်ခါမြတ်အောက်ဆန်းထူထောင်ရတဲ့တိုင်းပြည်မှာကျင်းပခဲ့မှုတယ်လို့မရှိပါဘူးတောင်ကိုရ49ခုနှစ်ဇူလိုင်လဘုရားအောင်ဆန်းအသက်နဲ့ခန္ဓာကျွေခဲ့ရဒါပေမဲ့အောင်ဆန်းမသိအောင်ဆန်းရဲ့ဂုံကျေးဇူးတွေကိုသိတတ်တဲ့လူတွေရှိနေသေးသမျှကလပလုံဘုရားအောင်ဆန်းရဲ့ကျေးဇူးတွေဂုံတွေကိုသိတတ်တဲ့လူတွေရှိနေသေးသမျှကလပလုံဘုရားအောင်ဆန်းမသိပါဘူး။ဒါဒီကနေ့သက်သေပဲ။ဘုရားအောင်ဆန်းကိုချစ်မြတ်လို့ပြီးတော့အောင်ဆန်းကိုသိတတ်တဲ့လူတွေအောင်ဆန်းရဲ့ဂုဏ်ကျေးဇူးကိုသိတတ်တဲ့လူတွေကြောင့်ဒီကနေ့ဒီလောက်ကြီးကျယ်တဲ့ဘုရားအောင်ဆန်းရာပြည့်ပွဲဆိုတနိုင်ငံလုံးမှာချိန်ချိန်သက်သက်ကျင်းပနိုင်ခဲ့တာဟာဘုရားအောင်ဆန်းမသိဘူးဆိုတဲ့အဓိပ္ပာယ်အမေရိကန်ပြည်ထောင်စုရဲ့လွတ်လပ်ရေးကိုရယူပေးခဲ့တဲ့ George Washington ဘယုဘရဲ့ပြိုချဲနေတဲ့အမေရိကန်ပြည်ထောင်စုကိုအင်္ဂလိပ်တို့လက်အောက်ကလွတ်မြောက်အောင်13ပြည်ထောင်ပြည်စတင်ဖွဲ့စည်းတည်ထောင်ခဲ့တဲ့ United States ရဲ့ဖခင် George Washington ဟာUnited States ညီညွတ်သောပြည်ထောင်စုဆိုတာကိုတည်ထောင်ပြီးတော့မောင်ဘာနာမှာသွားပြီးတော့နိုင်ယူတယ်သူအနာလွှဲပေးခဲ့လို့ဂျွန်အဒမ်ဒုတိယသမ္မတရာထူးကိုဆက်ခံဂျွန်အဒမ်ဒုတိယသမ္မတရာထူးဆက်ခံပြီးတော့ George Washington ကမောင်ဘာနာမှာနားယူနေတဲ့အချိန်အမေရိကန်ပြည်ထောင်စုရဲ့အရှိတောင်ပိုင်းပြည်နယ်များမှာပြင်သစ်တွေတက်စကန်းထမောင်ဘာနာဟာပြင်သစ်တွေကိုတိုက်ဖို့ရမယုံမယဲဖြစ်တယ်တိုက်လို့နိုင်မနိုင်ပါမလားနိုင်နေတဲ့အင်အားငါမရှိပါမလားစိတ်မှာပူပန်ပြီးတော့မဘာနာမှာနိုင်ယူနေတဲ့ George Washington ကိုသွားပြောတယ်
Tama da bian lo bida di se po e tai biba. Ana yu biso nga abya ta na be yu ma se po re nga bian mwin no. Ero John Adanga. Da so lo shi yin di se po e go. Biete di ne te yame di se po e go. Washington se po e. Washington se se ye. မြန်မာနိုင်ငံမှာလည်းဗမာတပ်မတော်ကစစ်စင်တဲ့စစ်ပွဲတွေမှာအနော်တာစစ်စင်ရေးတို့ဘုရင်တော်စစ်စင်ရေးတို့အလောင်းပြစစ်စင်ရေးတို့ရှေးခေတ်မြန်မာသူရဲကောင်းတွေရဲ့နာမည်ကိုသုံးပြီးတော့စစ်စင်ရေးတွေတိုက်တဲ့လုပ်တဲ့အခါမှာတိုက်ပွဲတွေအများကြီးအောင်မြင်ခဲ့အဲ့ဒီထုံမျိုးပဲဝါရှင်တန်စစ်စင်ရေးဝါရှင်တန်နာမည်သုံးပြီးတော့ပြင်းသင်းနဲ့တိုက်မရစေဆိုတာခွင့်မှန်တော့ George Washington ကခွင့်ပေးတယ်။နိုင်တဲ့သမ္မတကတော့ John Adams ပဲ။ဒါပေမဲ့စစ်ပွဲက Washington စစ်ပွဲ။ Washington စစ်စင်ရဲ့လို့တိုက်တာ။ပြင်းသင်းတွေအကုန်ပြုတ်။ပြင်းသင်းလောက်ကလွန်မြောက်ပြီးတော့အမေရိကန်ပြည်ထောင်စုမှာ73ပြည်နယ်ကနေနောက်ထပ်ပြည်နယ်တွေတိုးပွားလာခဲ့တယ်။ဒီကနေ့နှစ်ပေါင်း100ကြာညောင်းခဲ့ပြီဖြစ်တော်လဲပြည်ထောင်စုမြန်မာနိုင်ငံတော်ရဲ့ဒီကနေ့ဒီမိုကရေစီတိုက်ပွဲမှာအောင်ဆန်းတဲ့တိုက်ရမှာပါပဲလို့အဲ့ဒါကိုဘုန်းကြီးတို့ပြိဿအလေးနဲ့ပြောချင်ပါတယ်။အောင်ဆန်းရဲ့ဒီမိုကရေစီတိုက်ပွဲဟာခုမှစတာလက်ရှိပြည်တော်စုမြန်မာနိုင်ငံတော်အစိုးရကဒီမိုကရေစီလမ်းကြောင်းကိုဖွင့်ပေးလိုက်တော့ဘုကျော်အောင်ဆန်းမရှိပေမဲ့ဘုကျော်အောင်ဆန်းရဲ့ဒီမိုကရေစီလမ်းကြောင်းဟာဒီကနေ့ကောင်းကောင်းကြီးဖြောင်းဖြူးနေပါပြီလို့မင်္ဂလာစကားကိုဘုန်းကြီးတို့ပြောပါရစေ။ဒါပေမဲ့ဘုန်းကြီးတို့ပြောချင်တာတစ်ခုရှိတယ်။ဘာပြောမလဲဆိုတော့မြမရဲ့လွတ်လပ်ရေးခေတ်ကြိုခင်းတဲ့လွတ်လပ်ရေးခေတ်လွတ်လပ်ပြီးခေတ်ခေပေါင်းများစွာမှာကျောင်းသားကောင်းဆောင်လေသမားကောင်းဆောင်လူသမားကောင်းဆောင်နိုင်ကောင်းဆောင်မောင်များစွာကိုစိတ်ဓာတ်စွမ်းအားတွေမင်းတဲ့ energetic power တွေအများကြီးပေးခဲ့တဲ့ဆရာကြီးသခင်ကိုယ်တော်မိုင်းကရည်သားတဲ့စာပိုက်ကလေးတွေရှိပါတယ်အဲ့ဒီမှာဆရာကြီးသခင်ကိုယ်တော်မိုင်းကအော်ဒေါနန်းမြောင်နန်းအဆောင်ဆောင်နန်းတွေကျန်ကန်တွေနဲ့တော့အခောင်မပြန်းခင်ကအောင်စာရန်ချို့စီဖို့အောင်ပန်းကျိုးရရှာတဲ့အောင်ဆန်းသောသေဘုံကိုဆရာနှမျောဆရာကြီးသခင်ကိုရောမင်းရေးတော်ပါအဆောင်ဆောင်အခန်းကတောင်နှမ်းမြောင်နှမ်းကျန်ငန်းတွေနဲ့အခောင်းမမြန်းရခင်ကအင်္ဂလိပ်တွေနေပေါင်းတရားလာအုပ်ချုပ်လာတဲ့ပြည်တော်စုမြန်မာနိုင်ငံတော်ကိုလွတ်လပ်ဖို့ဆိုပြီးတော့ဂျပန်ပြည်သားစစ်ပညာသင်ဂျပန်နေနဲ့ပေါင်းပြီးတော့အင်္ဂလိပ်ကိုတိုက်အင်္ဂလိပ်ထွက်ပြေးသွားတယ်1942လောက်မှာဂျပန်ဝင်လာ45လောက်မှာဂျပန်နဲ့ဗမာပေါင်းတယ်လို့အင်္ဂလိပ်ဆုတ်သွားဟာဂျပန်ဆိုရလဲအောင်ဗမာတွေပြပြဖို့အောင်နေကြအဲ့ဒီမှာလည်းပဲတခုပါပြောမလဲဆိုလို့ရှိရင်ဂျပန်ကဗမာတွေကိုနှိပ်စက်လွန်းလို့ဗမာပြည်သူတွေနဲ့ဗမာဆိုးရပဲကောင်းနေဆိုပြီးတော့ဒေါက်တာဗမာခေါင်းဆောင်ပြီးတော့ဘုเจ้าအောင်ဆန်းအပါဝင်ဆိုးရအဖွဲ့ဖွဲ့ဂျပန်ရဲ့လက်အောက်မှာဗမာဆိုးရအဖွဲ့ဖွဲ့အဲ့ဒီတော့ဖတ်စမလားဖ
Poin jauh deh mah nong loga. Sehingga asal yang de komune badi ga babiole. Angsan jebane bang biro. Soya poin sadabi, bujau angsan. Biar susu susu aje kaya. Nalai deh jago ni. Jepang biar biro Inggris biar wen lah biar nolai be. เดี๋ยวจะเข้าคนนี้พูดอยู่มันมีเด็ดเนี่ยเออมันมีอ่ะพี่ว่าไม่สนใจสิ่งที่มันเด็ดเนี่ยเสด็จมาแล้วเนี่ยมันบีลงจุดไปดีป๊อปมาเลยดีป๊อปไปมาเด็ดเท่าป๊อปเอ็งเลยสัวอุจจารมยาวเดี๋ยวจะช็อปเอ็งเนี่ยประมาณนี้ก็ประมาณยี่เมื่ออุจจาระเข้าในสัวเอ็งเลยก็สัวจะขับไปเปล่าเอ็งเลยพูดเรื่องสัวเรื่องยาวดอกสัวพูดยาวดอก สุขภาพเลือดเทียบดอกวิญญาณสังกัดวิญญาณจะพิจารณาวิญญาณเสียชอบบาลกบาลเลือดเทียบเอริโดเลเวสันเจนเตคิดาบดูเลสุดอกคอมมิวนิปาดีเอริมาบุญโยอุสังกัดพิจารณาดาคอมมิวนิปาดีก็ภาษาบาลกัดทุกไลเอร์นั้นจะดีนี่มาอาลุจอยจินากันนิบรีเอแล้วเจ้าว่าเลยนิบรีเอจวนเจนเอตมยาวเก ประมาณนี้เดินได้ยาสีรสสูบได้จีบันเลี้ยวประมาณสุขภาพเลยประมาณนี้เดินได้ยาสีรสสูบได้เอ็งเลี้ยวมาประมาณสุขภาพเลยแล้วพอยิ่งพัมพูพัมพูเลยก็มีนี่สาวดาวมาพับยาเลสยันดูก็เอาเวกันนี่ตอนนั้นเนี่ยเปลี่ยนเลยบีบีระได้ไหมสัก บุกับบีรดได้เอร่าอาการเจ้าหนีไปแล้วก็ไม่ได้ว่าเราสาวเดิมมาพูดเรื่องพับบูดันแต่กันโซยี่ยี่เรื่องนั้นเอร่าจะเอาเส้นบุญเอาเส้นยี่ที่อกข้องน้องอกหนาอาวสิยาข้องแล้วไม่ไม่เลี้ยงเสกคนคู่นี้จุเลนลาม อะไรเล่นได้ชอบคนนี้ได้มาไปบ่เลยว่าจะเอาเส้นเนี่ยไปสู้อาไปเสียช่องยาไปบ้าไปรู้ตะเคียนบ้าเสียงเนาะบ้าเว้ยแล้วดันบ้าไปรู้เอาเส้นเอ็ดลีซ่าจบแล้วจ้ะเอ็งเลยไปไม่ได้สู้อะไรมาบ้าเว้ยนี่ไปไม่เอ็งเลยแค่นั้นแล้วได้สู้ยามหก แต่เนี่ยด้วยลุลายไปไม่ไปยังได้ไม่สุดเลยจริงๆเจ้ากูไม่ยอมสั่งเบียบยาตาตาจริงๆเอร่าเอ็งเลยก็แค่ดีรอแล้วนั่นมาความดีรอส่วนนี้เลยเสียชอบยอดด้วยจ้ะเอาสั่งเอ็ดลิซาจูแต่เนี่ยด้วยลุลายไปไม่เอ็งเลยกรีพิวอ่ะเอรีเอาสั่งเอ็ดลิซาจูชกเด็บเว้ยมา ฉันเชื่อยาวตัวจะพิมพ์ต้องยาวเล่มมันมั่งทุกเราสอยตะเข็นบ้าสิเกี่ยงข้าวสาวยี่สอบบ้าอู้ยเล่มมันมั่งทุกเอ็ดจังอะเอริมาซาเอร่าข้าเจเจลิจอยไล่เลยสิ เสียรอยี่อะพงศ์ก็เบียร์เลยนายเว็บเบียร์เลยกูดันนายเว็บเบียร์หรอกูดันนายเว็บเบียร์หรอกแต่ดีสุดสุดตารุก็เบียร์พี่ยามอบยืนเอาละพงศ์ยืนยันเดียวเหรอแต่ดีนั่งยันตารุก็เรื่องมาละแต่ดีนั่งมาจ้ามาเช่นมาบีบุดามาเอร่าพงศ์ว่าสนุกยันลาบีร์ บ้านเลิกเลยแต่ไม่บีบีเลยหรอกความเมื่อเสียงยิ่งทวยามเมื่อเชิงการอุบลีทวยามเมื่อเอร่าเรียกว่าเจนเนี่ยเลิกในท้องเชิงการอุบลีด้วยบุคคลเช่นเช่นบีอยู่ไม่ใช่ที่เดียวเพราะจะอ่านซะแต่ในขณะช่วยตอนพอเรามองเจ้าสามัญยิ่งทำอะไร Dari rada guna nisa durang isanda mandara
Tariran kana wedanti guna duka bati dio saneja nidi ala. Adane kana gugu cewa pia silo yabi me. Tuye tadi tuye seida tuye gong jesuri gugu cewa pia silo meyanan gugu. Wajen nanti sepoi mama bagai bi me. Wajen nana menda bi dua dali dah sepoi outlo we. Mujang awasan dana kanda aku cemong lo ya bi melebe. Awasan saya dah aku cemong lo mayara di kene di. Raja, alam tak dura kau ni. Ngapu ama, ngadai bi de, ngadu miu de, ngabata ge mele. Mujang awasan ngalu la ye bi tha ge bi, yu bi tha ge bi. Nualo yang bi dok lula ye gu ya yu bi ge. Nalau yang sore sekarang kalau siapa yang pergi ke rumah ini sekarang, jadi ni amat ngasal lo. Dan dia jawab saya di bisi, padahal jawab saya di bisi, dengan jawab, semua lumuh ini batai dadanya dengan ini bapak lo lo. Diri nama adoga Maharaja ye. Spirit poli, Ashoka spirit lu soya me. Seida lemu alam shibu lo me. Adaka meni aji. Miasa miaye tadana nemi dekulung. Bisi. Ni yasu. Bisi to yasu. Miasa miaya tadi tau kere niyari tenna. Akong lo dukwa. Yaudah niyari madu chokde nisai. Kau dah tahu, ayuh di tapik. Tidak nak orang mah buat apa yang lomni masroh ini kau dah tahu, mienya tu tentangnya, mien si yang kau payah mana ngambil. Kalian dari Rama mien ni yang hau mah, nuayuk dah tahu. Tengkada ni ko mukhang ni ya makaroh, senyuk dengkaga. Mungkin aku ni lewat jalan ni ada kamyah kamyah, aku long long ni ni be, senyuk dengkaga. Rida jibjo, adakah minyak jibjo dari di maju benam jule, nuaju, minyak, senyuk, senyuk benam jule. Nengah jauh belok belok, kambi jauh belok belok. Bada ini dadana ini bersangat dihiasi. Laka dah seria. Striving welfare for other. Durbaya juziwa ko sangat dekam. Mian lole mian mian lewa. Nual lole dikanaya. Sen lole agama. Cendai lole tadi siya mian lo. Adaka minia iya jauh dari tema. Era iya thakit. Erangku siapa yang dengan korang mereka university buat lejoji mampu jauh awak sangat nualu jauh kau biro. Lola ini dah ina jinju ini sudah aku pita ke dia sudah jauh aku ye tadi. Eri siapa yang si tua masuklu eri siapa aku boleh lo cantalai. Di lo Inggris mir. Awak sangat Italy sahaja jauh dok minum. Bermari lori jurek kama, tamu ada yang dari ni, debaunya jumala, chance jumala. Ani mego goga bermana engan aku cukuere mego. Ani mego melenda goga, dah ina lumiu tu cekin ini juga cukuere mego. Bojo asa kawan nale ni, debaunya jume. Era biar labi balik balik. Jauh-jauh melurau, mana orang? Ira zude, belok mata biru, dayanari konsum biru lulai. Bamari ne dayanari alun dua juta bahasa sura ni juga sajau ku cua. Lezat kene-kene Julai lam. Tene dua lulai yang amis sura. Yang la gangul lebe,
ญาอยู่ปีไหนไงบี ตั้งแต่สิโลญีญีญีก็เลยเป็นลงมาตีสอบปีไหนไงบี เอ้อละก้าวเนี่ย ตาก้าวยรณา เตี่ยว หลุไม่ดี လောက်ချံတပ်ဖြတ်ခဲ့တာ 49 Down the man to Bama, a hound of the young old Vinet. On Sando, Madame Yaha, Laganga, Yamalo, be there. Long young Maranas among Maro, children at Yin, a lord of him. Down Lamba, one old Balo, Joe Hill, in your year. Eddie Dega, Yamanga, Sayyidikabura Manga. The make Papi Dava. Down Lamba oh, by low, joking, then your year. Oh, the BN remark, a week, my kid, my day, and I move where. See, I eat. Would you say about the jungle, this I have your. Oh, the BN remark, a week, my day, and I move where the day came, I may eat, Jabi. Can't I be lemma see, nine move? Long up, belongs to the towns of Ubagan Kissiga. Yakamu Yaman the Nedwe Ball Yang Aji Magway Mani the No, the Lausabu Yanija Jan Yike Nido Allah Sidu Yanangovi Lu Jan Damiadwe Jan La Yan Lade Ayedwe Ma Jan Sedami Yanido အလောင်းစီသူမင်းတရားဗကန်နန်းကိုဆက်ခံတော့အလောင်းစီသူရဲ့သာနရသူကအလောင်းစီသူမင်းကိုရွှေကူကြီးဘုရားရဲ့တောင်းထဲမှာပိတ်ပြီးတော့နှာခေါင်းကိုခေါင်းအုပ်နဲ့ဖိသတ်တဲ့ကိစ္စဗမာသမိုင်းမှာဒီလိုညစ်ပတ်ရုပ်မာတာတွေရှိခဲ့တယ်ဆိုတဲ့အကြောင်းကိုဗကန်သမိုင်းကဆက်ဆရာကြီးပေါ်ပြ လူညံ့နေများတွေရန်လာချမ်းလာတဲ့အရေးတွေမှာအဲ့ဒါမင်းနာမည်ကတော့နရသူနောက်ကြတော့ဗကံသမိုင်းမှာနရသူကိုနရသူနာမည်သိမ့်မသုံးဘူးပါပြောလဲဆိုတော့ကလကြမင်းဒီလိုရေးတယ်ပြိဿဗာမင်းကလကြအဲ့ဒါပဋိခယမင်းသမီးကို ကလာမင်းသမီးကိုဘိဗယာမြောက်ပြီးတော့ဖြစ်ရတဲ့ချုံလိုက်ပါတော့ကလားတွေလာသတ်သွားတာနရသူကလာသတ်လို့သိတယ်အဲ့ဒီကလားကဘယ်ကလားလဲဆိုတာတော့စဉ်းစားစရာအများကြီးရှိတယ်ဗကံသမိုင်းမှာကလကြမင်းဆိုတာလည်းရှိတယ်နရသီယပဋိကြရပါတယ်တရုတ်ပြင်းမင်းဆိုတာရှိတယ်တရုတ်တိုက်လို့လည်းဗကံပြည့်ရတယ် အဲ့ဒါဗမာတွေကြိုက်ကြီးကြီးသတိထားဖို့ကိစ္စကိုဒီသမိုင်းကြောင်းကပြောနေလူညံ့ညံ့တွေကျန်လန်ရန်လာတဲ့အရေးတွေမှာဘေးမောင်းကြီးကဝေဒနာအစုံနဲ့သွေးချောင်းစီးကသေရှားပုံရဲ့ပြင်ရွှေမြမာပုံမှာအမဲမဲသမတတွေနဲ့တည်င်းလှတဲ့ เอวายาสาอมตาลมิงโกมาเอวาเกตาลมิงเนี่ยมาရှင်ตยุกก็ลุจันตัดผัดไปแล้วนั้นลุได้เคสดาใบแม้ตาลมิงเนี่ยจี้อัตถะไปมาลွတ်ตัวนั้นတော့อนาปอกก็ถั่วปี้ไปเอวาเบิก ชวยกูยี้ไปได้มาตั้วป้องนี่ดาตังฆาโรดิแก่ลุบะยีจิตะเปฉันตายะยะพี่รอရှင်ตยุกกูอัลลุมิเนียยี้อนิงกะลงโจยี้ตัดไปได้ตองตะเวตะเมาะตะเวตะตะฤกะพังไปรอตั้วลุตั้วรอရှင်ตยุกเอริมาติตั้ว
Darilare ewa yada mota lo mingo ma tan shi de yuke ga shi ma ye lo me lo jin sa ya ri mi de we ta ri bu wen khan lo mo ho ye yaman nan do si se ga a pye ji pye ga a ta khan da ri song mong ne ta thau nau ta ni ma ro me ye ra da mai khmya ma ni ta nin be po bi me gong khan lo Dalam ye da bendele mizore menye randamai nira kan lojan da pya de cha solo da ga mari le lo sore bama tamai ma eri lo chaung myang lojan da pya pi do nan lu de apu ri ga tamai chaung ma kaung na ri ko tamai ma yain ne kaisa ri ko sia ye pe ke ko ro mai phop pya tha မောင်မောင်ဆန်းဆန်းဘုံကနေအတိုင်းရဲ့ပြတလိုင်းနဲ့ရွှေပြတခွင်းမှာတော့ဓမ္မစီရီပရင်လက်ထက်တုန်းကလက်ယုံကြီးတသိန်းလျံမီတဲ့သမိုင်းမရဆိုသူစစ်ဘောကြောက်ကိုဖြစ်ဓမ္မစီရီမင်းလက်ထက်ဓမ္မစီရီဆိုတာဘုန်းကြီးလူတော်မင်းဘုန်းကြီးလူတော်တွေဘယ်ပြည့်သေးတယ်မှတ်တာသိမ့်မညာဘူးသမိုင်းမရဆိုတဲ့စစ်သူကြီးခေါင်းဆောင်ပြီးတော့ အင်းဝါကိုစစ်ချီးတယ်ညီမြသိန်းနာရောက်တော့မွန်စစ်တက်ကြီးကိုအင်းဝါဆင်မြုပ်ရှင်တက်ကြီးကဘကောလုံးဝိုင်းပြီးတော့ဖမ်းလိုက်သမိုင်းဗျာအဖမ်းခံရမွန်စစ်သူကြီးဒါပေမဲ့ဆင်မြုပ်ရှင်ကမသတ်ဘူးနန်းတော်မှာကောင်းကောင်းကျွေးမေးစောင့်ရှောက်ခဲ့အဲဒီလိုတော့မှမြောက်ကတရုတ်တွေကကျူးကျော်ဝင်ရောက်ပြီးတော့အင်းဝါကိုတိုက်တော့ အင်းဝါဘုရင်ဆင်းမြူခြင်းကသမိုင်းဗျာကိုထုတ်သွင်းပြီးတဲ့စကူးစီခံပြီးတော့ပြန်တိုက်တာတရုတ်တွေအကုန်လုံးပြန်ပြေးတယ်။ဒါပေမဲ့အဲ့ဒီသမိုင်းဗျာကိုစစ်ပွဲကြီးပြီးတော့သူ့တိုင်းပြည်ဟာသာပရိဘုကောကိုအေးအေးဆေးဆေးဆင်းမြူခြင်းကပြန်ပို့လိုက်။ဘယ်လိုလူတွေကဘာအညိုးနဲ့ဘယ်လိုစိတ်ဓာတ်တွေဆွမ်းရောက်တယ်လဲမသိဘူး။ သမိုင်းမြန်ဆောင်သောစင်ပေါ်ရုပ်ကောင်းမြေမဟုတ်တရုတ်အကောင်တင်းလေးတစ်စီးတွေကြိုက်တာနဲ့အော်ဖွေးဖွေးရှာရှာမရေးမရမကြည်စင်ရပေပေါ့နော်မရေးမရသေးရဆိုင်တယ်လို့ဘာအခက်အခါတူလို့မဟုတ် ဆရာတမုံမကြမကြလွမ်းရပါလေဗမာရအဆူအဆူကြာကြငန်းတွင်နေမြမစဘူးအညာမန်းတွင်ဖြင့်ငါတလူလူငါတယံမဟောရလောငါတယံရော့မဟဲလောသာခံပလိညွန်ပြီးတော့မြင်ကုန်းပိုင်သဘုံထစင်ငါဗမာနိုင်ငံသမိုင်းမှာသဘုံထလို့မပြီးနိုင် မြင်းကောင်းရွာသားမြင်းကုတ်တဲ့ရွာသားမင်းသားနှစ်ပါးမင်းတုံးနဲ့ကနောင်ညီနောင်နှစ်ပါးကိုလောက်ချံပြီးတော့နန်းလူ့ဖို့စူးစမ်းကြတယ်ကနောင်ပဲအသက်ခံရတယ်မင်းတုံးလွတ်သွားတယ်ကနောင်ကစစ်စိတ်စစ်မှန်စစ်စွမ်းကြီးအလွန်ကောင်းတယ်တိုင်းပြည်ကာကွယ်ရေးအတွက်အီတလီတို့နဲ့ ရင်သစ်တို့နဲ့ပေါင်းပြီးတော့လက်နဲ့ဆက်ရုံနဲ့ကြီးကျယ်စောက်နေတဲ့ကတော့မင်းသားအဲ့ဒါကမြင်ကုန်းနဲ့မြင်ကုန်းတွေကသတ်ပလိုက်ငါတလူလူငါသယံရောမဟဲလို့သာခံပလိုက်ညွှန်ပြီးမြင်ကုန်းပိုင်သဘုံထစင်ကကြံရသောမသားတို့နဲ့ပမာသာတူတယ်လို့နိုင်မိတယ်ရိုင်းတဲ့နဲ့အတိတ်ရခင်လိုကောင်းနှွဲရခင်လိုနော်ကွဲ စကိုင်းတပည့်ဂိုင်းအဖွဲ့တွေနဲ့မိုင်းရဲ့စိတ်ထင်မင်းစိတ်မင်းမအကြံဖန်တင်းလိုက်ပုံကအင်္ဂလိပ်ရင်းဂျပန်နဲ့တန်းရှင်းပါလို့ဝေယောဆိုင်ရဲ့တိုက်ပွဲဟာပြိတ္တိုက်နှစ်ခုဂျပန်ကိုလည်းတက်လိုက်ရသေးတယ်အင်္ဂလိပ်လည်းတက်လိုက်ရသေးတယ် လွန်လိုက်တဲ့နှစ်အတွင်းပေးဆိုတဲ့စာချုပ်လေးချုပ်ခဲ့ရတယ်။
Nainari let dua bira lula ini jumai lula berpilu masa jule loke yari. Era biogo bakole azani kon. Azani jau nya dia bo jam biog. Mese mema jaman tele bunga ingli jinja mana dan shin malo. Yang kabing gore mau ngane. Dau miyama dekwe ma teje kin dabo okwe. Dagao yazo engo ro set chin dabo. Dagao yazo ma set ne. Namyo diyan. Malo yiga dhane nilanga bolu wane ma. Toto luka bego majinyo re. Danwe nwe mu mu bi. ခွေးဘလူလူအကောင်မိုက်တွေကအော်အမောင်ဆိုင်ရိုက်ကနေပြောင်ပြောင်ပဲမိုက်မပေါ်လို့ပြောင်ကြိုက်သဟာမယာရီရရချင်းနေစားတာမိန်လို့မကနာမငိမ့်ဒါပါရင်ရောရပါအောက်စားနေပွဲခုနှစ်ယောက်ဒါပါရင်သာကြွပါပြီဆိုတဲ့အဓိပ္ပာယ် ဖြေမစီနေရောလွမ်းစေပို့မြတ်မပြီးဘုဓမ္မစီတော်သာယွန်းရပြီတော့ပြည်သာစုမြန်မာနိုင်ငံတော်မှာတန်ဃာတော်ရှင်မြတ်၅သိန်းတို့ဓမ္မစီတော်ပဲယွန်းရပါတော့တဲ့အတ္တမဝါဒဤထောင်းကားလုံးလို့အစွမ်းကောင်းသည်တကားဖြင့်ပြီးဝန်းညီညာဘောလုတ်ပြီပို့ နပိုလီယံရဲ့ဘေးရန်ကြောင့်အင်္ဂလိပ်တွေကျက်သိမ်းတစ်များများထနေတဲ့အချိန်ဘယင်လေးယောက်အိုင်ယာလန်စကော့တလန်အင်္ဂလန်နဲ့ဝေးလ်အကွမ်းကွေးပြားပြားလေးဘယင်အုပ်ချုပ်မင်းလုပ်ရင်တိုင်းပြည်နပိုလီယံအောက်ပြားပြားပေါ်ရောက်တော့မယ်တို့ညီညွတ်ကြဆိုထောင်ချီရရှိစေယူနိုက်တက်ကင်းဒမ် ဥရောပတခွင်လုံးကအင်မီဂရိတ်တွေဘယုတ်ဘယ်ပြိုကျနေတဲ့အမေရိကန်မြေပေါ်မှာလည်းပဲဝါရှင်တန်ကဘာလုပ်ခဲ့လဲယူနိုက်တက်စတိတ်အဲဒါကြောင့်ဘုရားအဆန်းကလည်းပဲရှမ်းကချင်းကရင်မွန်ပလောင်ဗမာပဒေါင်စသည်နိုင်ငံသားလူမျိုးပေါင်းတရာကျော်တော့ကိုဘာလုပ်ခဲ့လဲယူနိုက်တက်မြန်မာ အဲ့ဒီယူနိုက်တက်ကဒီဘိုက်တက်ဖြစ်ခဲ့ရင်တော့လွတ်လာရည်လဲဆုံဆုံမဲခုနကဒိန်းသားစီလုံးညီကြီးရဲ့လဲဖြစ်ပြရဖြစ်သွားလိမ့်အဲ့ဒါကြောင့်မြန်မာပြည်ကဓမ္မစီရောသံယွန်းရပြီတော့အစွမ်းကောင်းသည်တကားပြီးပြည်ဝညီညာဖို့အလုပ်ပဲပေါ့သုံးသန်းတကောင်းဆောင်းရရှာတဲ့ ယုတ်အညာခုနှစ်လုံးရည်နဲ့အလောင်းကောင်းစွာကဘာတီမိအာဇာနီဘိမှန်ပထိုးကိုဖြင့်ပါရမီဒိဋ္ဌံတစ်မျိုးရည်နဲ့အာဇာနီဘိမှန်ကြီးကမ္ဘာကအံ့ဩရလာအောင်တခဏနာမြင်ခြင်းနဲ့အကြောင်းကိုလည်းဆရာကြီးသခင်ကိုယ်တော်မိတ်ကြီးတော်ပါတယ်အမေရိကန်လူလေးပါကင်ကြီးဂျော့ဂျ်ဝါရှင်တန်ရဲ့ ဝါရှင်တန်ကျောက်တန်ကြီးကဝါရှင်တန်မြို့တော်မှာပေ900,000လောက်မြင့်အင်္ဂလန်နိုင်ငံရဲ့ကက်တင်ရှင်ရေရဘုကျော်ကြီးနယ်စီရဲ့ကျောက်တန်ကလည်းပဲပေ100,000လောက်မြင့်ပဲကျောက်တန်တိတ်မှာနယ်စင်ရုပ်ကြီးတယ်ပြင်သစ်ကဆစ်ပြေကြီးနပိုလီယံရဲ့သေးညိုင်းပြင်သစ်မှာမာပဲကျောက်တင်တဲ့တခန္ဓာ ဒါပေမဲ့နပိုလီယံကအရက်ပုပ်ဘူးလေဘုရားအောင်ဆန်းလို့ပဲရက်ပုပ်လေးဆိုတော့နပိုလီယံဘိမှန်ကဝင်တဲ့တကားပေါက်တဲ့အကောင်လို့ကနပိုလီယံရဲ့အရက်အတိုင်းလေးလောက်ထားတယ်ငါးပေလောက်ပဲရှိမယ်လို့ထင်ရတယ်ဘုန်းကြီးအရက်ကငါးပေနဲ့ရှိလိုက်မှာနပိုလီယံဘိမှန်သွားကြည့်တော့ခေါင်းပုတ်ဝင်ရတယ်ဗျာလုတ်ဖို့ အရင်ရှိတဲ့အင်္ဂလိပ်ကြီးတွေအကုန်လုံးခေါင်းပုတ်ဝင်ရတယ်ဘယ်အင်္ဂလိပ်မှလာမကြည့်အဲ့ဒီလိုအဓိပ္ပာယ်မျိုးတွေနဲ့ကမ္ဘာရက်ကဥညွံ့ရလောက်အောင်အာဇာနီဘိမှန်ကြီးမြင်နေတဲ့အကြောင်းအာဇာနီဘိမှန်ပထောကောပြင်ပါရမီဒိဋ္ဌံတစ်မျိုးရယ်နဲ့
ရှိခိုးကဆရာကတော့ရင်ရယ်ရှာရင်တခင်ကိုရမင်းကဒီလိုအာဇာနည်ဘိမှန်မျိုးတိဆောက်ပြီးတော့နိုင်ငံတော်ရဲ့ကျေးဇူးရှင်မကျော်အောင်ဆိုင်အာဇာနည်ဘိမှန်ကိုဆရာကြီးကတခင်ကိုရမင်းကသူ့ကိုယ်တိုင်တောင်းပါတယ်လေရှိခိုးပြီးတော့ကတော်လိုက်ချင်ပါတယ်အဲ့ဒီစိတ်ဓာတ်မျိုးတွေအားလုံးမွေးကြပါလို့ဒီမှာခွန်ကြီးတို့တိုက်တွန်း မြမ္မာဗရဘူဇင်ယဘုဒ္ဓမြူကအောင်ခမ်းမန်းတွင်မှာလူမသမအမှောင်တန်းချိန်ပေါ်တောင်ငန်းဘုံမိုးစီကဖောင်နှံကရုံနဲ့အကျယ်တကုန်ဤဟူသောရေဆုံးမျောလေရဲ့အော်တောင်နှံမြောင်နှံအဆောင်သာကျန်ကနဲ့အခေါမမြန်းရခင်ကသူယူပေးသွားတဲ့လွတ်လပ်ရေးသူတူဆောက်ပေးသွားတဲ့ပြည်တော်စုညီညွတ်ရေး ကောင်းကောင်းကြီးသူမြင်မသွားရရှာသူစီးသွားတဲ့မော်တော်ကားလေးပုံကြီးတော့ကြည့်ကြည့်တယ်ရန်ကုန်ကဒါပါလေးလမ်းမှာမိုင်းနာမော်ရီဆိုတဲ့ကားလေးသေးသေးလေးထင်ပါရဲ့သေးသေးလေးဒီကနေ့ကောင်းဆောင်ကြီးတွေစီးနေတဲ့လက်ဆတ်မာစီရီဆိုတဲ့ကားမျိုးမကျော်အောင်ဆန်းစီးမသွားရပါ အင်္ဂလိပ်ခတ်ပုဂ္ဂိုလ်တလုံးနဲ့နေပြီးတော့သေသွားရှာမာစီရီခရိုင်စလာကာကြီးကြီးများစီးပြီးတော့တိုက်ကြီးကြီးတွေလည်းနေတော်မမှုနိုင်သွားတဲ့ဘောရောက်အောင်ဆန်းအောင်တောင်းနှမ်းမြောင်းနှံအဆောင်ဆောင်ကျန်ကန်းနဲ့အခေါမမြန်းရခင်ကအောင်ပန်းညိုးရရှာတဲ့အောင်ဆန်းတို့ွယ်လိုမုံကို ဆရာနှမျောဒါဆရာကြီးသခင်ကိုရမင်းရဲ့လေးကြိုးကြီးနဲ့ပဲဒီကနေ့ဘုန်းကြီးတို့ရဲ့ဩဝါဒကတာဆိုပေမဲ့တကယ်တော့ဆရာကြီးရဲ့လေးကြိုးကြီးပတ်ပြီးတော့ပြောတာမို့လို့ဆရာကြီးသခင်ကိုရမင်းရဲ့ဩဝါဒလိုပဲမှတ်သားတော်မူကြပါဒီကောင်ချောက်ကတော့ဗမာသမိုင်းတစ်လျှောက်လုံးမှာဒီလိုချောင်းမြောင်းတပ်ဖြတ်အလောက်ကြံလာခဲ့တဲ့ သမိုင်းစိုးတွေရှိခဲ့လို့သမိုင်းစိုးကြီးတစ်ခုလုံးကိုသမိုင်းကောင်းကြီးတစ်ခုဖြစ်အောင်အားလုံးပြောင်းလဲနိုင်ကြပါစေလို့တိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဟောပဲကျဲကိုနေကုန်ချုပ်ပါပြီအားလုံးသေတ္တကိုစမ်းလာပါမှာချမ်းမြသာရာရှိကြပါစေကုန်သတည်း